ရှင်နေရန်ကုန်မြန်ဖုံသတင်းဆောင်ကနေတင်ဆက်ပေးမှာကတော့ပြည်내နဲ့တိုင်းဒေသကြီးများရှိလေပေးသင့်ပြည်သူများအတွက်အလူငွေပေးရခြင်းအခမ်းအနားကျင်းပတဲ့သတင်းဖြစ်ပါတယ်။ဆိုက်ကလုန်းမုန်တိုင်းမူခါဖြတ်တန်းတိုက်ခိုက်မှုကြောင့်ထိခိုက်ပျက်စီးဆုံးရှုံးမှုများဖြစ်ပေါ်ခဲ့တဲ့ပြည်내နဲ့တိုင်းဒေသကြီးရှိလေပေးသင့်ပြည်သူများအတွက်အလူငွေပေးရခြင်းအခမ်းအနားကိုမေလ16ရက်နေ့နေ့ပိုင်းကရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ရုံးမင်္ဂလာခမ်းမမှာကျင်းပတယ်လို့သိရပါတယ်။ရှေ့ဥစွာရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းကအမှားစကားပြောကြရာဆိုက်ကလုန်းမုန်တိုင်းမူခါတိုက်ခိုက်မှုကြောင့်တဘာဝဘေးအန္တရာယ်ကြောက်ခဲ့သောပြည်내နဲ့တိုင်းဒေသကြီးအတွင်းရှိပျက်စီးဆုံးရှုံးမှုများတွေ့ကြုံလျက်ရှိတဲ့ပြည်သူများရဲ့ပြန်လည်ထူထောင်ရေးတည်ဆောက်ရေးစားဝတ်နေရေးတို့မှာအထုံးပြုနိုင်ရန်အတွက်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့တိုင်းဒေသကြီးအတွင်းရှိပြည်သူများမှလူဒန်းတဲ့အလူငွေများနဲ့ထောက်ပံ့ပစ္စည်းများအားပေးဖို့လူဒန်းသွားမှာဖြစ်ပါကြောင်းပြောကြားပါသည်အဲဒီနောက်တဘာဝဘေးအန္တရာယ်ကြောက်ခဲ့တဲ့တိုင်းဒေသကြီးနယ်ပြည်နယ်များရှိပြည်သူများအတွက်ရန်ကုန်တိုင်းဒေသကြီးအတွင်းရှိအလူရှင်များမှအလူငွေများနဲ့ထောက်ပံ့ပစ္စည်းများအားတိုင်းဒေသကြီးအစိုးရအဖွဲ့သို့လူဒန်းပေးအပ်ရာတိုင်းဒေသကြီးဝန်ကြီးချုပ်တိုင်းစစ်ဌာနချုပ်တိုင်းမှုဘူချုပ်စော်ဟိန်းနဲ့ဒုတိယတိုင်းမှုတိုင်းဒေသကြီးတရားလွှတ်တော်တရားသူကြီးချုပ်တိုင်းဒေသကြီးအစိုးရအဖွဲ့တိုင်းဒေသကြီးဝန်ကြီးများမင်္ဂလာတုံတက်နယ်မှု ARE ရေတပ်စခန်းဌာနချုပ်မှုမင်္ဂလာတုံလေတက်စကန်ဌာနချုပ်မှုတို့ကလက်ခံရယူပြီးဂုံပြူမတန်လွာများပြန်လည်ပေးအပ်ကြပါသည်။ဆက်လက်ပြီးရန်ကုန်တိုင်းဒေသကြီးဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနညွှန်ကြားရေးမှူးဦးတန်းစိုးနဲ့ရန်ကုန်တိုင်းစစ်ဌာနချုပ်ဒုတိယတိုင်းမှုပုံမှုချုပ်ဝင်းမြင့်ခိုင်တို့ကကျေးဇူးတင်စကားများပြန်လည်ပြောကြားကြပါသည်။ပြည်내နဲ့တိုင်းဒေသကြီးရှိလေပေးသင့်ပြည်သူများအတွက်အလူရှင်များရဲ့လှူဒန်းငွေစုစုပေါင်းမှာစက်သိန်းမှာ9854ဒင်းတောင်း9500ကျပ်နဲ့အမေရိကန်ဒေါ်လာ3000လှူဒန်းခဲ့တယ်လို့သိရပါတယ်ရှင်။ဒီသတင်းကိုတော့စမ်းချုပ်ဦးကပေးပို့ထားတာပါ။ဆက်လက်တင်ပြမယ့်သတင်းကတော့တီရကူဆရာတော်ကြီးမှာရခိုင်ပြည်နယ်သဘောအဘေးသင့်ပြည်သူများအတွက်အလူငွေ3000လှူဒန်းတဲ့သတင်းဖြစ်ပါတယ်။နိုင်ငံတော်ဩဝါဒစရိယဒေါ်လာသမားရွှေချင်းသဒ္ဒနာပိုင်ဆရာတော်တီရကူကမ္ဘာဗုဒ္ဓတက္ကသိုလ်များရဲ့အဓိပတိအဘိဓဇမဟာရထကိုတို့အဘိဓဇအကမဟာတတမဇော်တိကဒေါက်တာဘဒ္ဒနာညဏိတော်မှရခိုင်ပြည်နယ်သဘောအပေးသင့်ပြည်သူများအားကုညီဆောင်ရွက်ရေးအတွက်အလူငွေ3000ကျပ်ကိုလှူဒန်းကြောင်းတည်ရပါတယ်။အဆိုပါအလူတော်ငွေလှူဒန်းခြင်းကိုမေလ15ရက်မိုးလယ်ပိုင်းတွင်ရန်ကုန်တိုင်းဒေသကြီးတကုံမြို့တင်မြောက်ပိုင်းမြို့နယ်ရှိတိရကူဗုဒ္ဓတက္ကသိုလ်ရန်ကုန်မှပြုလုပ်ရာရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်း၊တိုင်းမှုဝေချုပ်စောဟိန်း၊တိုင်းဒေသကြီးအစိုးရဘဝင်ဝန်ကြီးများနှင့်တာဝန်ရှိသူများတက်ရောက်ကြပါတယ်။၎င်းအလူငွေကျပ်3000ကိုဝန်ကြီးချုပ်နဲ့တိုင်းမှုတို့ကလက်ခံပြီးကျေးဇူးတင်စကားများပြန်လည်လျှောက်ထားကြောင်းသိရပါရဲ့ရှင်။ဆက်လက်တင်ပြမယ့်သတင်းကတော့ကုညီကယ်ဆယ်ရေးပစ္စည်းများတမော့ဘော်သူတင်ဆောင်နေမှုရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကြည်ရှုစစ်ဆေးတဲ့သတင်းဖြစ်ပါရယ်။ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းရန်ကုန်တိုင်းစစ်ဌာနချုပ်တိုင်းမှုဘွေချုပ်စော်ဟိန်းနဲ့တိုင်းဒေသကြီးဝန်ကြီးများဟာမေလ16ရက်ညနေပိုင်းတွင်ရခိုင်ပြည်နယ်ရှိမြို့နယ်တည်တည်မှမုံတိုင်းထံတဲ့ဒေသများရှိဒေသခံပြည်သူများတို့ကုညီကယ်ဆယ်ရေးပစ္စည်းများပို့ဆောင်ပေးရန်တမောများပေါ်တို့တင်ဆောင်နေမှုကြီးစုစစ်ဆေးကြကြောင်းသိရပါရယ်။တိုင်းဒေသကြီးဝင်ကြီးချုပ်နဲ့ဝင်ကြီးများဟာပိုတထောင်မြို့နယ်ရှိဘူအောင်ကျော်စေကမ်းမှာရခိုင်ပြည်နယ်ရှိမြို့နယ်အသီးသီးတွင်မုံတိုင်းထံတဲ့ဒေသများရှိဒေသခံပြည်သူများတို့ကုညီကယ်ဆယ်ပစ္စည်းများတွားရောက်ထောက်ပံ့မဲ့တမရော်ရေစစ်ရရင်မုံတမတင်မောနဲ့ပြည်ရင်းရေကြောင်းပိုင်း MV Aquarius တင်မောများပေါ်တို့ရန်ကုန်တိုင်းစစ်ဌာနချုပ်ကုကဲမှုအောက်ရှိနေမြေကန်တမရော်သားများတမရော်ရေမှတမရော်သားများမြန်မာနိုင်ငံရဲ့တပ်ဖွဲ့ဝင်များစိတ်ကမ်းလုံသားများရဲ့ပစ္စည်းများတင်ဆောင်နေမှုကိုကြည့်ရှုစစ်ဆေးပြီးဝန်ကြီးချုပ်ကလိုအပ်သည်များပေါင်းစပ်ညီနိုင်ဆောင်ရွက်ပေးကာလိုအပ်ပေးအဖွဲ့များအားထောက်ပံ့ငွေများပေးရပါတယ်။အဆိုပါမုံတိုင်းထံတဲ့ဒေသများရှိပြည်သူများတို့တစ်တုတန်အစားရှိတဲ့အိမ်ဆောက်ပစ္စည်းများစံစီစာရိတ်ခါကြောင်းနဲ့စာတောက်ကုန်ပစ္စည်းများအဝတ်အထည်များအားသွားရောက်ထောက်ပံ့ပေးရမှာဖြစ်ကြောင်းသိရပါတယ်။ဒီသတင်းကိုတော့အစမ်းကျော်ဦးကပြပို့ထားရပဲဖြစ်ပါရဲ့ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့ရေပွေးဝေလုပ်ငန်းများရန်ကုန်မြို့တော်ဝန်ကွင်းစင်စစ်ဆေးတဲ့တင်ဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးစီမံသားရေးဝန်ကြီးရန်ကုန်မြို့တော်စီမံသားရေးကော်မတီဥက္ကဋ္ဌမြို့တော်ဝန်ဦးဖိုထေဟာဒုတိယဥက္ကဋ္ဌဒုတိယမြို့တော်ဝန်ဦးညင်ကြီးအတွင်းရေးမှူးဦးညွတ်ဖေနဲ့ကော်မတီဝင်များဌာနမှူးများလိုက်ပါလျက်မေလ16ရက်နေ့နက်9နာရီကတာကိတမြို့နယ်တုံးရံပြည်ရက်ကွက်ရမုံနာလန်းနယ်မင်းနနာလန်းတောင်ရှိရန်အောင်ကန်သို့သွားရောက်ခါကန်တွင်ရှိအမိုင်းဗေဒာနှင့်ကြာပင်များဆက်ယူရှင်းလင်းနေမှုကံမောင်တလျှောက်တန်ရှင်းတရားတရရေးဆောင်ရွက်နေမှုတို့အားကြည့်ရှုစစ်ဆေးပြီးလိုအပ်သည်များမှာကြပါရယ်ဆက်လက်ပြီးမြို့တော်ဝန်နေဖွဲ့ဟာရန်အောင်ကံပင်တာကိတာအမတ်တိရေတွန်းဆောင်ဝင်တွင်ရေကားလန်း2သိန်းဆက်ယေစုကံတိဆောင်နေမှုနှင့်
ရေတွန်းဆက်တည်ဆောက်ရန်ညီညွတ်ပြုပြင်နေမှုတို့အားကြိရှိစစ်ဆေးပြီးလိုအပ်သည့်များမှာကြပါသည်။အဆိုပါယေစုခံရဲ့ရေတွန်းဆက်ဟာ၎င်းပြည်ရေပေးဝရေးစခန်းမှဖြန့်ဖြူးတဲ့ရေအားတူလောင်ပြီးတာကိတမြို့နယ်၊ဒေါ်ဘုံမြို့နယ်နဲ့ဗုဒ္ဓထာမြို့နယ်များသို့ရေများတွန်းဖို့ဖြန့်ဖြူးနိုင်ရန်တည်ဆောက်နေခြင်းဖြစ်ကြောင်းသိရပါသည်။အဲဒီနောက်မြို့တော်ဝန်ထမ်းဖွဲ့ဟာတစ်နော်မာရက်ကွယ်အေယာဝန်လမ်းပေါ်ရှိအေယာဝန်ရေတွန်းဆက်သို့သွားရောက်ခါရေကလန်တသိန်းဆန့်ယေစုခံတည်ဆောက်နေမှုနဲ့အေယာဝန်ရေတွန်းဆက်လေးပတ်နေမှုတို့အားကြိရှိစစ်ဆေးပြီးလိုအပ်သည့်များမှာကြပါသည်။အဆိုပါယေစုခံရဲ့ရေတွန်းဆက်မှာဒေါ်ဘုံမြို့နယ်ရှိတထဟောင်းရက်ကွယ်ရွှေအေးရက်ကွက်နဲ့ဗမာအေးရက်ကွက်များတို့နေစဉ်ရှေကာလန်နှစ်တန်းပြေဝေလျက်ရှိကြောင်းထပ်မံပြီးတာဂိတမြို့နယ်သို့ရှေအားဖြည့်ပေးဝင်နိုင်ရန်ရှေကာလန်တသိန်းဆန့်ယေစုခံတည်ဆောက်နေခြင်းဖြစ်ကြောင်းသိရပါရရှင်ဒီသတင်းကိုလည်းမိုးမြင့်မောင်နဲ့ကျော်သူထက်တို့ကပေးပို့ထားတာပဲဖြစ်ပါရရှင်